ငလျင်ပေးတွက်လိုင်းမော်မှာထုံမကြွားပဲတိုးတိတ်စွာလူရန်ကူညီနေတဲ့မင်းသားကြီးနေတိုးမိသားစုပရိသတ်များလုံးပဲမင်္ဂလာပါရှင်အနုပညာရှင်တွေကသူတို့လူရန်နဲ့အလှူဒါနတွေကိုဆိုရှယ်မီဒီယာမှာတင်ပေးပြီးပရိသတ်တွေကိုအသိပေးတတ်ကြပါတယ်တချို့ဆယ်လီတွေဆိုရင်လည်းဒီလိုမျိုးလူရန်မှုတွေကိုတင်ပေးနေရင်ကနေပုံမနာမည်ကြီးလာခဲ့တာပါဒါပေမဲ့လည်းဘလောက်ပဲတိမ်ပေါင်းများစွာလူရန်ကူတူယူနေပါစေလိုင်းမော်မှာလုံးဝကိုတင်ပြီးထုံမကြွားတတ်တဲ့မင်းသားကြီးကတော့နေတိုးပဲဖြစ်ပါတယ်မင်းသားကြီးနေတိုးတို့မိသားစုအားဆိုရင်ဆိုရှယ်မီဒီယာမှာသူတို့ရဲ့လူရန်မှုတွေအကြောင်းဘာတစ်ခုမှကိုတင်ပေးခြင်းမရှိခဲ့ပါဘူးဒါပေမဲ့လည်းလူရန်မှုတွေဇက်တိုက်ဆိုသလိုပြုလုပ်နေတယ်ဆိုတာကိုတော့တော်တော်များများလည်းသိပြီးသားဖြစ်မှာပါနော်မင်းသားကြီးနေတိုးဟာဆိုရင်ချစ်လာစွာသောဇနီးသည်လေးတဲဆုမြတ်ရွှေနဲ့လက်ထပ်ခဲ့ပြီးတဲ့နောက်ပိုင်းတားလေးခုံရှိန်တိုးကိုမွေးဖွားလာခဲ့ပါတယ်တားလေးနဲ့အတူတူတာယာပျော်ရွှင်တဲ့မိသားစုဘဝလေးကိုတည်ထောင်ထားရင်းနဲ့ဇနီးမောင်နှံနှစ်ယောက်ရဲ့အချက်တွေကလည်းပို့ပြီးတော့တိုးလာခဲ့ပါတယ်ဇနီးသည်လေးကိုလည်းအမြဲလိုပွဲထုတ်တတ်သူတစ်ယောက်ဖြစ်တဲ့မင်းသားကြီးနေတိုးကတကယ်ကိုမှခင်မွန်ကောင်းဖခင်ကောင်းတစ်ယောက်ပြီးသားသူပဲဖြစ်ပါတယ်ဒီလိုမျိုးပရိသတ်တွေအားကြနေရတဲ့မင်းသားကြီးနေတိုးတို့မိသားစုကတခြားသောအမှုပညာရှင်တွေငလျင်ဘေးအတွက်ကိုယ်တိုင်လှူဒန်းနေတဲ့အခါဘာတစ်ခုမှလှူဒန်းမှုမရှိဘူးလားဆိုတဲ့ဝေဖန်မှုတချို့ကိုလည်းရရှိခဲ့ပါတယ်ဒါပေမဲ့လည်းမင်းသားကြီးနေတိုးတို့ကတိုးတိတ်စွာနဲ့ပဲလှူဒန်းကုသိုလ်ယူမှုတွေပြုလုပ်နေကြတာဖြစ်ပါတယ်ပထမဆုံးအနေနဲ့ပရဟိတမင်းသမီးကြီးခိုင်နှင်းဝင်းရဲ့ဖောင်ဒေးရှင်းကိုမြန်မာငွေကျပ်သိန်းပေါင်း100တိတိကိုအရင်ဆုံးထည့်ဝင်ပြီးတော့လှူဒန်းခဲ့ပါတယ်အဲဒီနောက်မှာတော့မင်းသားကြီးနေတိုးတို့မိသားစုကထင်မှတ်မထားတဲ့လှူဒန်းမှုတစ်ခုကိုထပ်ပြီးတော့ပြုလုပ်ခဲ့ပြန်တာဖြစ်ပါတယ်နိုင်ငံကျော်မင်းသားကြီးနေတိုးနဲ့သူ့ရဲ့ဇနီးသည်လေးတဲဆုမြတ်ရွှေတို့ကအလုပ်တွေအများကြီးလုပ်ပြီးတော့စုဆောင်းထားကြတဲ့ရွှေငွေတွေလည်းရှိပါတယ်အထူးသဖြင့်ဇနီးသည်လေးကိုလူအများအလဲမှာတင်းနဲ့တဲနဲ့နေထိုင်စေခြင်းတဲ့အတွက်လက်ဝဲရတနာလေးတွေကိုလှပစွာပြုလုပ်ပေးထားခဲ့တာပါဒါပေမဲ့ရွှေငွေဥစ္စာဆိုတာကရှိရင်တစားမရှိရင်ဝမ်းစားဆိုတဲ့အတိုင်းအခုလိုမျိုးပြည်သူတွေအခက်အခဲနဲ့ကြုံတွေ့နေရတဲ့အချိန်မှာတော့အလားပါအစင်တစားတစ်ခုအဖြစ်အသုံးမပြုတော့ပါဘူးပြည်သူတွေရဲ့ဝမ်းစာနဲ့တခြားသောလိုအပ်နေတဲ့အခက်အခဲတွေကိုကူညီပေးနိုင်မှုအတွက်သူတို့ရဲ့လက်ဝဲရတနာတွေကိုအကုန်ထုတ်ပြီးတော့ရောင်းချကလှူဒန်းသွားမယ့်အကြောင်းကိုလည်းကြားသိလာခဲ့ရတာဖြစ်ပါတယ်ဒါတွေကိုလည်းနေတိုးတို့ကိုယ်တိုင်ကထုတ်ကြွားတာတော့မဟုတ်ပဲအတွင်းသတင်းတွေအရသိရှိခဲ့ရတာပဲဖြစ်ပါတယ်နေတိုးတို့ဇနီးမောင်နှံဟာဆိုရင်တကယ်ကိုတိုးတက်စွာနဲ့နှိမ်ချစွာနေထိုင်တတ်ကြတဲ့မိသားစုလေးပဲဖြစ်ပါတယ်သူတို့တွေအနေနဲ့အခုလိုမျိုးပြည်သူတွေငလျင်ပေးကြီးကြုံတွေ့ရပြီးခက်ခဲနေတဲ့အချိန်ကြတော့မှပဲထားပြီးကူညီတာလည်းမဟုတ်ပါဘူးအမြဲလိုလှူဒန်းကူညီမှုတွေကိုပြုလုပ်နေခဲ့တာဖြစ်ပြီးအနုပညာရှင်မောင်နှမသားချင်းတွေအပေါ်မှာလည်းလေးစားသမှုနဲ့ဆက်ဆံတတ်ကြသူတွေပဲဖြစ်ကြပါတယ်ကုံအစင်တန်းမောင်းမာတာမျိုးလည်းမရှိပဲတကယ်ကိုနှိမ်ချစွာနဲ့နေထိုင်ခဲ့ကြတဲ့နေတိုးတို့မိသားစုလေးကတော့အခုလိုမျိုးကြီးကျယ်တဲ့လှူဒန်းမှုလေးတွေပြုလုပ်နေတဲ့အချိန်မှတော့မှလိုင်းမော်မှာတက်ကြွခြင်းမရှိခဲ့ပါဘူးဒါကြောင့်တကယ်ကိုလေးစားစရာကောင်းတဲ့မင်းသားကြီးနေတိုးတို့မိသားစုရဲ့စိတ်ဓာတ်လေးကတော့အတူယူဝဲရပဲဖြစ်ပါတယ်ကြည့်ရှုနေကြတဲ့ပရိသတ်ကြီးတို့ရောလူရန်မှုတွေကိုတိတ်ဆိတ်စွာနဲ့ပဲပြုလုပ်နေခဲ့ကြတဲ့နိုင်ငံကျော်မင်းသားကြီးနေတိုးတို့မိသားစုလေးကိုသဘောကျမိကြပါသလားရှင်